ဒေါ်လာ1000နဲ့ဝန်သိက္ခီတွန်းကိုတက်တန်းတိုးလိုက်တဲ့မလေးရှားကလပ်စာဘာသိန်းရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ပြီးခဲ့တဲ့ဩဂုတ်လတုန်းကရန်ကုန်ယူနိုက်တက်မြို့သမီးတင်ကနေမလေးရှားကလပ်စာဘာသိန်းကိုပြောင်းရွှေ့သွားခဲ့တဲ့တိုက်စစ်မှုဝန်သိက္ခီတွန်းဟာလက်ရှိချိန်မှာတော့စာဘာသိန်းနဲ့ဒေါ်လာ1000တန်ကျေးရှိတဲ့တက်တန်းတိုးစာချုပ်ကိုချုပ်ဆိုနိုင်ခဲ့တယ်လို့သိရှိရပါတယ်။တိုက်စစ်မှုဝင်သိက္ခီထုံးကပြီးခဲ့တဲ့ဩဂုတ်လကမလေးရှားကလပ်စာဘာသင်းကိုကလာတိုပြောင်းရွှေ့သွားခဲ့တာဖြစ်ပြီးတော့စာဘာသင်းနဲ့အတူ 2024-2025 AFC Women Champion League ခြေစစ်ပွဲစဉ်တွေကိုရှင်ပြိုင်ကစားခဲ့ပြီးတော့ဝင်သိက္ခီထုံးရဲ့အထူးခြေစွမ်းပြသနိုင်မှုနဲ့အတူစာဘာသင်းဟာခြေစစ်ပွဲစဉ်ကိုအောင်မြင်ခဲ့ရပါတယ်။ဒါကြောင့်လဲဝင်သိက္ခီထုံးဟာစာဘာသင်းရဲ့အဓိကကစားသမားတစ်ဦးဖြစ်လာခဲ့သလိုအသင်းဘက်ကလည်း AFC Women Champion League ပြိုင်ပွဲအထိဝင်သိက္ခီထုံးကိုအသင်းမှဆက်ရှိနေစေလိုတာကြောင့်ဒေါ်လာ 1000 တန်ကျေးရှိတဲ့တက်တန်းတိုးစာချုပ်ကိုချုပ်ဆိုခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။မလေးရှားကလပ်စာဘာသင်းနဲ့တိုက်စစ်မှုဝင်သိက္ခီထွန်းတို့အကြားချုပ်ဆိုခဲ့တဲ့တက်တန်းတိုးစာချုပ်တွေအရတော့ဝင်သိက္ခီထွန်းဟာမလေးရှားကလပ်စာဘာသင်းရဲ့၄ချိန်ရဲ့အစည်းအဝေးတွေမှာတက်တန်းကုံဆုံးတဲ့အထိပူးပေါင်း၄ချိန်သွားရမှာဖြစ်ပေမဲ့စာဘာသင်းအတွက်အရေးကြီးတဲ့မလေးရှားလီပွဲစဉ်တချို့နဲ့ AFC Women Champion League ပြိုင်ပွဲကိုသာအဓိကထားဝင်ရောက်ရှင်ပြိုင်သွားရမှာဖြစ်တယ်လို့သိရှိရပါတယ်။ဝင်သိက္ခီထွန်းကိုတက်တန်းတိုးစာချုပ်နဲ့ထပ်မံခေါ်ယူလိုက်တဲ့စာဘာသင်းဟာ 2024-2025 AFC Women Champion League ပြိုင်ပွဲမှာတော့တရုတ်ကလပ်ဝူဟန်အသင်း၊တောင်ကိုရီးယားကလပ်အင်ချွန်းအသင်း၊ UAE ကလပ်အဒူဒါဘီအသင်းတွေနဲ့အောက်ဆူအေမှာရှင်ပြိုင်ကစားသွားရမှာဖြစ်ပြီးတော့ပြိုင်ပွဲရဲ့စီမင်းစည်းကမ်းတွေအရအောက်ဆူဘော3သင်း၊အောက်ဆူဒုတိယ3သင်းနဲ့အကောင်ဆုံးအောက်ဆူတတိယ2သင်းတို့ကသာရှုံးထွက်အဆင့်ကိုတက်လန်းနိုင်မှာဖြစ်တာကြောင့်ဝင်သိက္ခီထွန်းရဲ့စာဘာသင်းကလည်းအောက်ဆူစင်းကနေတက်လန်းနိုင်ဖို့အတွက်စားတူအခွင့်အရေးတွေရှိနေပါတယ်။တိုက်စစ်မှုဝင်သိက္ခီတွန်းအား2021ဘောလုံးရာသီတည်းကပြည်ပကလပ်သင်းတွေမှာတွားရောက်ကစားခဲ့တဲ့မြန်မာမျိုးသမီးကစားသမားတဦးဖြစ်ပြီးတော့အိန္ဒိယမျိုးသမီးလီကလပ်သင်း3သင်း၊ထိုင်းလီကလပ်သင်း3သင်းတွေမှာကစားခဲ့သလိုချန်ပီယံစုဖလားတွေလည်းရရှိထားတဲ့မြန်မာကစားသမားတဦးဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ဒေါ်လာ 1000 နဲ့ဝင်သိက္ခီတွန်းကိုတက်တန်းတိုးစာချုပ်ချုပ်ဆိုခဲ့တဲ့မလေးရှားကလပ်စာဘာသင်းကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။